ဟုတ်မဲ့မင်္ဂလာပါရှင်ဒီနေ့တော့ဇင်ကမနက်ဇင်လောက်သွားလို့ရှင်ထုတ်သွားဖို့ထမင်းလေးပြင်ဆင်ရင်းနဲ့နှစ်ကြရင်ဖျားဆွန်းတော်ကပ်ဖို့အတွက်မြစ်လေးကြော်ပါမယ်မြစ်ကိုဇင်ကဝတ်တာလေးရောပါလီပြီးတော့မှဝတ်တာနဲ့ကြော်မယ်ပေါ့နော်ဆိုရင်ဇင်ဘလို့လောက်လဲလိုက်ကြည့်ရအောင်နော်ဇင်ကမြစ်ကိုမနက်ကျမှကြော်မှာပေါ့နော်ဒါပေမဲ့ညတော့ကနေဇင်ကစတန်ဘိုင်အားလုံးပြင်ထားပါတယ်မနက်ကျရင်ဇင်အချိန်သိမ့်မရလို့ပါအရင်ဦးဆုံးဇင်ကမြစ်ကိုပြုတ်မယ်ပေါ့နော်မြစ်လေးပြုတ်ထားတဲ့အချိန်မှာဇင်ကချက်တုံဖြူနေရဲ့ငရုတ်ဒီဇိုင်းလေးရဲ့ကိုပပလေးလေးပြီးတော့မှပကံတစ်ခုလေးထည့်ပြီးတော့မှဒရက်ပင်ပတ်ထားပါမယ်ပြီးရင်တော့ဇင်ကဝတ်တာပြုတ်ထားတာလေးကိုပပလေးလေးပါမယ်ဇင်ကဝတ်တာဝယ်ပြီးစင်တစ်ပြုတ်ထားတယ်ပေါ့နော်ဒါမှအရွက်တွေနဲ့ရောကြော်စင်တစ်ပြအောင်လို့ပါမြစ်ပြုတ်ထားတာလေးလည်းရပြီဆိုတော့ဇင်ကရေစစ်ပြီးတော့ရေလေးတက်စီပြီးတော့မှခဏအေးခံပါမယ်ပြင်တော့ဇင်ညတော့ကလေးကနေထမင်းအိုးတဲ့ကိုစံထဲရေးထဲထားပြီးတော့အစင်တစ်နှစ်ကြိုင်အေးရနူးလိုက်ခလုံးနှိပ်လိုက်ရုံပဲပေါ့နော်အဲ့လိုလုပ်ဖို့ပြင်ပါမယ်နှစ်ကြလို့ရှိရင်ဇင်ကလေးចောင်းတော့ဖို့လည်းပြင်ရမယ်လှုပ်လေသွားရမယ်ဆိုတော့ဇင်လုတ်ကလည်းမနက်၈နာရီဝင်ရဆိုတော့ဇင်6နာရီခွဲလောက်ထားပြီးတော့မှချက်ပါမယ်ပြင်တော့အေးခဏတဲ့မြစ်ကလေးကိုပပလေးလေးပြီးတော့မှခုနလိုပဲပကံတစ်ခုတည်းထည့်ပြီးတော့မှ dripping ပတ်ပြီးတော့မှဇင်ရေခဲတအောက်ထပ်ထဲမှာတိတ်လာပါမယ်ခုကတော့မနက်6နာရီကျော်လောက်ပေါ့နော်ဒီကအိတ်ချင်မှုလို့နဲ့ထမင်းကိုခလုတ်တောင်ရောင်တောင်ရန်တန်းနဲ့နှိပ်နေပါတယ်ပြီးရင်ညတင်ထားတဲ့ခင်းလေးတွေပြန်ထုတ်ပါမယ်ဘလူတွေနေရာရွှေ့ထားလည်းမသိဘူးပေါ့နော်ဇီရင်ကွက်တွေကိုမနေ့ပြန်ရှာလိုက်ရပါတယ်အိတ်ချင်မှုလို့နဲ့ဆိုတော့ပြီးရင်တော့ဇီကစီဟိုလေးတဲပါမယ်စီလေးနည်းလောက်ပူလာပြီဆိုလို့ရှိရင်စနွင်းလေးထည့်ပါမယ်ပြီးရင်တော့ညာစည်းထားတဲ့စတုံးဖြူလေးရဲ့ငရုတ်ဒီဇိုင်းလေးနဲ့ပြီးငပိလေးနည်းနည်းရေကိုစီတက်ပါမယ်ဒီအထွတ်တူအများကြီးတော့မချက်တော့ဘူးပေါ့နော်ဒီအဒီတစ်ခွက်တည်းချက်ပြီးတော့မှသမင်းထုတ်ပါပါမယ်တရားနဲ့စော်ရီထားထားပြီးတော့မှသမင်းတော့ဖို့လောက်ရတာဆိုတော့ဇေယျလွယ်ကူတဲ့ဟင်းလေးတွေနဲ့ချက်ဖြစ်တယ်ပေါ့နော်ချက်တုံလေးတွေနွမ်းလာပြီဆိုရင်တော့ဇေယျဝတ်တာလေးထည့်ပြီးတော့မှပြင်ပြီးတော့မှမွေပေးပါမယ်ပြီးရင်တော့ဇေယျမြစ်ကလေးထည့်ပါမယ်မြစ်လေးထည့်ပြီးတော့မှထပ်ပြီးတော့မှွေပေးပါမယ်ရေရတာနေနဲ့စတာမုံနဲ့စားနေထည့်ပါမယ်။ဇင်းကအချိုမုံတော့မတုံးဘူးပေါ့နော်။ဇင်းရဲ့မြစ်ကြော်လေးကစီနေနဲ့ပဲတုံးထားတဲ့အတွက်ဦးနေနဲ့ကက်ချင်ပါတယ်။ဒါကြောင့်ရတာလေးလည်းနည်းနည်းဝင်သွားအောင်လို့ဇင်းကရေနွေးလေးနည်းနည်းထည့်ပြီးတော့မှခဏနှက်ထားပါမယ်။ချက်တဲ့ခင်ကမြန်ပါတယ်နော်အရင်ကြီးအချိန်ကြပါဘူးဘာလို့ဆိုတော့ဇင်းကအကုန်လုံးကပြုတ်ပြီးတာချက်ပြီးတာတွေဖြစ်နေလို့ပါအကြီးလေးတွေနဲ့ခံသွားလို့ရှိရင်တော့ဇင်းရဲ့ဟင်းလေးကချက်ပါရှင်နဲ့လျာမွေးနေပဲအချင်းမူလို့နေတာမွေးတယ်ရှင်ညလေးကြော်ပြီးရင်တော့ဇီယာရေမိုးချိုးပြီးတော့မှဖျားစွန်းတော့ကပ်ပါမယ်ဒီထားလောက်ဆိုရင်ချက်ပါပြီနော်
ကဲစားကျင်ကြကောင်းတဲ့မြင့်ကျော်လေးကတော့ရပါပြီရှင်ထမင်းလေးလဲချက်ပြီးဆိုတော့ဇရာရေးလဲချိုးပြီးပေါ့နော်အဲဆိုရင်တော့ဖျားဆွမ်းတော့ကပ်ပါမယ်ဆွမ်းတော့ရေမင်းချမ်းလေးနဲ့ထမင်းလေးကပ်မယ်ပေါ့နော်လူစီမှာဓာတ်ပုံမထားဘူးပေါ့နော်အဲတော့ဒီကဘန်ကွက်ထဲကိုပဲလက်ပတ်ချောက်လေးထည့်ပြီးတော့ရေလေးပူပူလေးလောင်းထည့်လိုက်ပြီးတော့မှကပ်ပါမယ်ကဲဇင်ဖျားဆွမ်းတော့ကပ်လိုက်အောင်မရှင်အတေလီယာတေးတော့နေရာဆုံးပကံနေမှာပဲရောဆုံးရောပို့ပြီးတော့မှထည့်ပြီးတော့ဒီလိုပဲကပ်ပါလေပေါ့နော်ပြီးတော့ဇင်းရဲ့ထမင်းပူလေးထဲမှာထမင်းထည့်တာထမင်းလေးထည့်ပါမယ်ထောင်လေးရောပေါ့နော်ဒီရင်သမီးလေးចောင်းတော့ကိုပြင်ပေးလိုက်ပါအောင်ရှင်ဒီရဲ့ဗီဒီယိုလေးကတော့ဒီလောက်ပါပဲရှင်ဒီရဲ့ဗီဒီယိုလေးကိုဆုံးဖြတ်ကြည့်ပြီးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ရှင်ဘိုင်ဘိုင်